လေးမမလက်တော့သွားပြင်လို့လိုက်ခဲ့ပေးပါဦးအမဘယ်တစ်ဘက်ကမှဝယ်ရလေပြတ်သွားပြီလားဟုတ်တယ်မနေ့ကလေအမလေးအိမ်မှာအလုံးလုံးရင်းနေလေကွန်ပျူတာကိုပေါင်ပေါင်မှတင်ထားပြီးတော့ကော်ဖီတောက်လိုက်တာဆိုတော့အဲ့ကော်ဖီတွေကလေဒီကီးဘုတ်ပေါ်ကြာသွားမှကြည့်ပါဦးအော်သူပြတ်သွားပြီလားမသိဘူးအော်ဟုတ်မှန်ထင်တယ်အခုအမမှကြည့်လေပေါပေါဖွင့်လာတာမှမပွင့်တော့ဘူးမပြတ်သွားလားကီးဘုတ်မြန်တစ်ခုခုဖြစ်သွားလားမသိဘူးမတင်ကိုပါလေပါဝါခလုတ်ပေါ်တက်တယ်ဟုတ်ကော်ဖီတွေမှောက်ကြသွားဆိုတော့လေအဲ့ဒါပြင်းတော်တော်ကုန်ပါပဲဒီလားဟော့ပွန်းနဲ့ဝေးပြီလားမသိဘူးစေးပါတောင်းတောင်းလောက်ကကြည်ကွဲကြမလို့ပါဘူးမဝင်ဝင်ကောင်းတော့ပြောရရှိရပါဘူးညီမတို့တောင်းစုဆိုရင်တော့ခုပြန်ရင်တော့ချီပဲအဲ့လိုလည်းမဟုတ်ပါဘူးမမလည်းကြည်ကွဲရပါတော့ဒါပေမဲ့ရန်ဒီနဲ့မဟုတ်လို့ပတ်မှန်လည်းပဲဖြစ်နေရလေဝန်ကြီးကဒီ factory error တွေ့ပဲအကျုံးဝင်တာမဟုတ်ဘူးလားဒီ user fault တွေကရောပြင်ပြီးလို့တခြား brand တွေပေါ့เนาะတခြား brand တွေဆိုလို့ရှိရင်တော့သူက factory error ကိုပဲ randy ပေးတာဒါပေမဲ့အမကုတ်သုံးနေတဲ့ Asus laptop မှာကြာတော့ပို့ပြီးတော့ကောင်းတဲ့ randy service ရှိရယ်လေဘယ်လို service ဝင်နေလဲမဒီလို user fault တော့ပြင်ပေးရလားဒါပေါ့ညီမလေးကြာရင်အန်ဟောသွားမယ်အမကုတ်ဝယ်ထားတဲ့ Asus laptop မှာက perfect randy ဆိုတာရှိရယ်လေသူကအလွယ်ဆုံးနဲ့အရှင်းဆုံးပြောရမယ်ဆိုလို့ရှိရင်တော့ဒီ factory error တွေမကပဲ user fault တော့ပါအမခံပေးထားရလေဘယ်လို perfect randy မျိုးလဲသူတို့ရောသူတို့မတော်တဆမှုတော့ပြင်ပေးလားပြင်ပေးတာပေါ့အဲ့ဒါကကျတော့ A6 ရဲ့ 4A Grandy ထဲမှာအကျုံးဝင်တဲ့ချက်တစ်ချက်ကြောင့်ပဲလေ4A Grandy Asus ရဲ့ 4A Grandy ဆိုပါလေ 4A Grandy ဆိုတာကတော့ဒီ Asus laptop 3 series အတွက်ရန်ကြိုကြည့်စုရှိတဲ့ A လေးလုံးဆိုတာပေါ့နော်အပြည့်စုံကတော့ Assure Quality Always On Support All Round Coverage နဲ့ Added Value Experience ဆိုပဲပေါ့အကျိုးကျေးဇူးတွေအနေနဲ့ဆိုလို့ရှင်တော့ဒီ Military Grade ထိခံနိုင်ရှိမယ်ပြီး Customer Service လည်းကောင်းတယ် International Grandy ဆိုရင်နှစ်နှစ်ရပြီးတော့ Premium Motor Certificate မှုတက်ဆိုလို့ရှင်အမကတစ်နှစ်တည်းအောင်ပေးထားတယ်ပေါ့တိတ်တိတ်အမခံတဲ့နေကြအမအဆင်ပြေနေတာပေါ့တိတ်တေကြတော့ Asus ရဲ့ဒီ laptop မှာပေါ့နော် perfect randy ဆိုတာကကြတော့$99တန်ကြီးရှိရဲအဲကြောင့်ပိုင်ဆိုင်မှုတစ်နှစ်အတွင်းမှာဆိုလို့ရှိရင် randy ခံစားခွင့်ကတကြိမ်ရတယ်အဲ့တော့တကယ်လို့ဒီအဲ့ service ကလာအတွင်းမှာပေါ့နော်ဒီပစ္စည်းတစ်ခုခုကိုပြုပြင်ပြီးတော့ဒီပြောင်းလဲပြီးတက်ဆင်ရတော့မယ်ဆိုရင်တော့မှပစ္စည်းတန်ဖိုးရ20ရာခိုင်နှုန်းပဲပေးရမှာကျန်တဲ့ပစ္စည်းဘိုးနဲ့ဒီလက်ခါရေကုန်တော့ကြတော့ Asus ဘက်ကနေတာဝန်ယူပေးမယ်ဆိုတော့80ရာခိုင်နှုန်းက free ပဲပေါ့အဲ့ဒါ60ရာ free ရဲဆိုတော့80ရာခိုင်နှုန်းတော့အမညီမမဟုတ်ကြည့်လိုက်ဟဲ့တော့ပိုင်ချရပြီလားနော်ကစ်တီရောပြီးအောင်တော့တော့မှာအရေးကြီးတာပဲပြောအောင်မယ် ASUS ရဲ့ perfect randy ကိုရဖို့အတွက်ဆိုလို့ရှင် laptop ဝယ်ယူပြီး9ရက်တွင် ASUS ရဲ့ official website ဒါမှမဟုတ် my ASUS app ကနေ register ပြုလုပ်ထားဖို့လိုအပ်ပါတယ်ပြီးတော့ service center မှာပြရတဲ့ခါမှလည်းဝယ်ယူခဲ့တဲ့အထောက်အထားဖြစ်တဲ့ invoice ဒါမှမဟုတ် receipt တို့ကိုလည်းပြဖို့လိုတာဆိုတော့အဲ့ဒါလေးတွေကိုလည်းတိကျသိမ်းထားဖို့မေးပါနဲ့နော်